အားလုံးပဲမင်္ဂလာပါရှင်2023 2024ပညာသင်နှင့် IBEC တောင်းတော်ကြီးနိုင်ဖွင့်တဲ့တင်ကြားလျက်ရှိသောဖုံးတော်ကြီးသည်ပညာရေးထက်တန်းကြောင့်ဒုတိယနေ့ဝယ်ပညာသင်ကာလပညာရေးကဏ္ဍဆိုင်ရာနှုတ်ရှားဆောင်ရည်တည်တဲ့များကိုကျမစုသတိမောင်ကတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင် IBEC အပြည်ပြည်ဆိုင်ရာဘောရဘာလာပညာရေးစစ်တာတောင်းတော်ကြီး2023 2024ပညာသင်နှင့်ဒုတိယနေ့ဝယ်ပညာသင်ကာလကျောင်းဝတ်ဝယ်ခန်းသားနှင့်အတူဗုဒ္ဓဓမ္မစာပေထူးချွန်စုစုရရှိသည့်တားငယ်သမီးငယ်လေးများအားဂုဏ်ပြုစုများပေးအပ်ခြင်းနိုင်ငံတော်အစီမြမရွာရင်ချင်းမှုအစိုးအကအရေးကြီးပြိုင်ပွဲဝင်သမီးငယ်လေးများနှင့်ကြီးကြပ်ဆရာဆရာမများအားစုချင်းမြင့်တဲ့ခန်းသားအား2023ခုနှစ်နိုဝင်ဘာလ3ရက်နေ့နနက်9:00နာရီချိန်တွင် IBC အပြည်ပြည်ဆိုင်ရာဗုဒ္ဓဘာသာပညာရေးစင်တာတက်တိုက်ကြီးတွင်ခန္ဓာသားနဲ့စွာကျင်းပခဲ့ပါတယ်ရှင်။အဆိုပါခန္ဓာမှာ IBEC ဆရာတော်ဗျာအကမဟာတဒ္ဓမဇောဒီကဒေသဒေါက်တာရှင်သောပိဒါမှာကျောင်းဝင်ဝယ်ခန္ဓာဩဝါဒကထာပေးကြခဲ့ပြီးနောက် IBEC ကျောင်းတိုက်ဤနိုင်ရခဆရာတော်ဗျာများဖြစ်ကြသည်ပရိယတ်တိမဟာဌာနဦးဦးတမဒေါက်တာအရှင်ဦးလီဒါတို့မှာအခမ်းအနားဩဝါဒကထာများကိုဆက်လက်ပေးကြခဲ့ပါတယ်ရှင်။ရှင်ခန္ဓာမှာပရမနိဝေဆောဆောင်တဲ့ဝက်တွင်ဖြစ်ဆိုခဲ့ရသည့်ဘောရဓမ္မဘာသာရပ်တွင်တက်ဆိုင်ရာအကျန့်အလိုက်အမှတ်အများဆုံးရရှိခဲ့သည့်တားငယ်မိငယ်လေးများအားဘောရဓမ္မစာပေထူးချွန်စုစုတစိတ်ချင်းမြင့်ခြင်းနိုင်ငံတော်အစဉ်မြမရွာရင်ချင်းမှုအဆိုအကအရင်တည်တိုင်ဝက်တွင်ဝင်ရောက်ပါဝင်ရှိနိုင်ခဲ့သည့်တမိငယ်လေးများအားဂုံပြုစုတစိတ်များချင်းမြင့်ခြင်းအစရှိသည့်အစီအစဉ်များကိုထပ်တင်းကျင်းပဆောင်ရွက်ခဲ့ပါရရှင်ဘောရမစာပေထူးချွန်စုရာတားငယ်မိငယ်လေးများအားတဦးလည်းရင်ဂုံပြုစုဝင်ကြက်ငါးကောင်းနှင့်ဂုံပြုမတန်းတော်များအားအခမ်းအနားလေးတကွာစုပြင်းပြင်းပေးရခဲ့ခြင်းဖြစ်ပြီးအဆိုပါဂုံပြုထူးချွန်စုများအားကျောင်းတိုက်ရှိစာစာဆရာတော်များကိုယ်တိုင်စုချင်းမြင့်ခဲ့ခြင်းပဲဖြစ်ပါရဲ့ရှင်ဘောရမစာပေထူးချွန်စုချင်းမြင့်ခြင်းရည်ရွယ်ချက်မှာဓမ္မအသိစာပေများကလေးငယ်များ၏ရင်ထဲနှလုံးသားရောက်သွားခဲ့ပါကယခုကဲ့သို့မြမပြည်ကြီးအာဂါဒမြွေပေါင်းဖုံးလျက်တဦးနဲ့တဦးတက်ဖြတ်နေကြသောအဖြစ်မျိုးမှာအနာဂတ်တွင်ရှောင်ရွှဲနိုင်ကဓမ္မတရားပေါ်အနာကိုခေပညာနှင့်အနာဂတ်ကိုတည်ဆောက်နိုင်သောသားကောင်းယတနာအမိကောင်းယတနာလေးတွေဖြစ်စေလိုသောရည်ရချက်ဖြင့်ဘောရဓမ္မစာပေအားတင် जा ပေးကအဆိုပါဘောရဓမ္မစာပေထူးချွန်သောသားငယ်တင်းငယ်လေးများအားဂုံပြုထူးချွန်စုများချီးမြှင့်ခြင်းပဲဖြစ်ပါရဲ့ရှင်ဘောရဓမ္မစာပေ၌ထူးချွန်စွာရရှိသောသားလက်တင်းငယ်လေးများကိုကျင်းပပေးသောမှာဖြစ်ပါရဲ့ရှင်။စကိုင်းတိုင်းဒေသကြီးနန်းဦးမြို့တည်ရဲ့ဦးချက်မြတ်အောင်ဒေါက်တာဝင်းလို့ဤသမီးပေသရီတောင်သူမန်နဲဤလင်းလက်ဖြုတ်။တကွေးတိုင်းဒေသကြီးမကွေးမြို့ဦးသိန်းစောတော်မမှုအာကာရဤသမီးဂရိတ်ဖိုးတောင်သူမတ်သိမ့်သိမ့်သူ။စကိုင်းတိုင်းဒေသကြီးကျွန်းလောင်းမြို့နဲ့တပူတော်ရွာဦးကျော်သူဒေါက်ခင်ဝေရိုဤတမီဂရိတ်ဖိုက်ကျောင်းသူမတ်စပယ်ဦးစကိုင်းနိုင်ဒေသကြီးစကိုင်းမြို့ပပယ်တန်းရံဦးမင်းဆန်ဒေါ်စာစာဝင်းတို့ဤတာဂရိတ်စစ်ကျောင်းသားမောင်တာထက်ဆန်စကိုင်းနိုင်ဒေသကြီးစကိုင်းမြို့ရွှေမင်းဝေရံဦးဆိုင်ထွန်းဖွဲ့ဒေါက်ခင်ခင်သိန်းတို့ဤတမီဂရိတ်ဆာဘဲကျောင်းသူမန်နန်းတော်တာထွန်းဖွဲ့စကိုင်းနိုင်ဒေသကြီးတစဲမြို့နယ်ကျောင်းတော်ကောင်းရွာဥတည်ဆောင်မှုဒေါ်ချွတ်ချွတ်ဝင်းတို့ဤတမီ grade 8ကျောင်းသူမတ်ချမ်းပြပြဆန်စကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်လိတ်ချင်းရွာဦးစန်းဦးဒေါ်တီတီဝင်းတို့ဤတာ grade 9ကျောင်းသားမောင်ဖြူတန့်ကိုစကိုင်းတိုင်းဒေသကြီးစကိုင်းမြို့နယ်စထောင်မြို့တားပြောက်ကောင်းရွာဦးထင်းနိုင်ဒေါ်သိန်းသိန်းဝင်းတို့ဤတမီ grade 10ကျောင်းသူမတ်မျိုးတွေနိုင်စကိုင်းတိုင်းဒေသကြီးဝက်လက်မျိုးနဲ့မူးကြီးရွာဦးအောင်ကိုလန်ဒေါ်လိုင်းစင်းတို့ဤတမီ grade 11ကျောင်းသူမတ်ချစ်စုဝေစကိုင်းတိုင်းဒေသကြီးစကိုင်းမျိုးချင်းစုရက်ဦးရင်စေးဒေါ်စုစုမာတို့ဤတာ grade 10အောင်စကိုင်းတိုင်းဒေသကြီးရွှေဘုံမျိုးနဲ့လက်ချင်းရွာဦးစန်းဦးဒေါ်တီတီဝင်းတို့ဤတာ grade 9ကျောင်းသားမောင်ဖြိုတက်ကိုလိုပဲဖြစ်ပါရဲ့ရှင်ဆက်လက်၍
နိုင်ငံတော်အစဉ်မြန်မာရိုးရာရင်ကျေးမှုအစိုးအကအရေးအတီးပြိုင်ပွဲတွင်ကယ်လီးယားနှင့်ကြီးကြပ်ဆရာမများအားကွန်ပျူတာစုံွေးစက်လေးလောင်းနှင့်ကွန်ပျူတာမှတ်တမ်းလာများအား IBC ကျောင်းတိုင်းမှာကွန်ပျူချင်းငယ်ခြင်းပဲဖြစ်ပါတယ်ရှင် နိုင်ငံတော်အစဉ်မြမရွေးရည်ချင်းမှုအစိုးအကအရေးကြီးတဲ့ဘွဲ့တွင်ပြိုင်ပွဲဝင်တမင်းငယ်လေးများအားကျင်းညာသွားမှာဖြစ်ပါတယ်ရှင်2024တော့ကုလေး24ကြိမ်မြောက်နိုင်ငံတော်အစဉ်မြမရွေးရည်ချင်းမှုအစိုးအကအရေးကြီးတဲ့ဘွဲ့အခြေခံပညာအစဉ်ဦးနိုင်မျိုးအောင်ဒေါက်အီဖြိုရီသမီးမတ်သွန်းနတီအောင်ဦးဝင်းလိုင်းဒေါက်ဆန်ဟွေကျော်ရီသမီးမတ်ဆုစန်ဒီ ဦးတင်ရင်တော်နုခိုင်တို့ရည်သမီးမမိုးယူတဲ့ဦးမောင်ရဲ့တော်ကဲတွယ်မိုးရည်သမီးမနှင်းလက်ရွှေရင်ဦးသိန်းစောတော်မမအကာရည်သမီးမတိတ်တိတ်သူဦးသဲစောတော်မမဆွေရည်သမီးမနှင်းအေးလိုက်ဦးခိုင်စိုးလင်းတော်ငွေချေရည်သမီးမမေတဲ့င်းစောဦးကျော်စိုးဝင်းတော်ငွေရည်သမီးမတရဖီကျော် ဦးအောင်မြင့်ကျော်ဒေါ်အစ်ဆန္ဒအောင်ရိုးဤသမီးမတ်ထက်နေကြည်လင်ဦးအောင်စောဝင်းဒေါ်တင်တင်ဝိုင်းရိုးဤသမီးမတ်ရည်ဝင်းဦးမျိုးမင်းလက်ဒေါ်ဂျီနာထွေးရိုးဤသမီးမတ်ဤရွှေစင်မျိုးဦးပညာအောင်ဒေါ်နေမမိုးရိုးဤသမီးမတ်နေပွေဖြူဦးအောင်တန်းထိုင်ဒေါ်တင်တင်မီရိုးဤသမီးမတ်ကေစင်လင်းရက် ဦးဝင်းမေတုံဒေါ်မြတ်မြင့်ဝင်းတို့ဤသမီးမတ်ပူးမြတ်တင်ကြီးတဲ့ဦးဝင်းလိုင်းဒေါ်ဆန်ရွှေတို့ဤသမီးမတ်ငယ်ဤလိုင်းဦးတင်နိုင်စွေဒေါ်စင်မဦးတို့ဤသမီးမတ်ရွှေရွှေလက်ဦးမြင့်ခိုင်ဦးဒေါ်မိုးတန်နာတို့ဤသမီးမတ်ရှင်းတက်ဖြူဦးတင်လွင်ဒေါ်နုနုခိုင်တို့ဤသမီးမတ်နန်းယူမို့ ဦးအောင်ဆန်းဦးဒေါ်ယီထေရိုဤတာမောင်မောင်မောင်2024ခုနှစ်24ကနိုင်ငံတော်အစဉ်ရင်းချင်းမှုအစိုးရကအရေးကြီးပြိုင်ပွဲအခြေခံပညာအစဉ်ကဗျာလောကပြိုင်ပွဲဝင်များကိုကျင်းပပေးတော်မှာဖြစ်ပါတယ်ရှင်ဦးညိုဝင်းဒေါ်ယီဆန်းတို့ဤသမီးမတ်ဖြူစင်ဝင်းဦးကျော်စင်အောင်ဒေါ်စာထူချိုတို့ဤသမီးမတ်ထက်ဝတီအောင် ဦးထိုးလင်းတော်ပပဝင်းတို့ဤသမီးမတ်မေမြတ်ပန်းသူဦးဆဲဝင်းတော်တရာထူတို့ဤသမီးမတ်ယွန်းလေးပြေခန့်ဦးနေမျိုးထုံတော်နန်းဤခိုင်တို့ဤသမီးမတ်ဇူးဟိမန်ထုံဦးဆွေလိုင်ဝင်းတော်အေးအေးမူတို့ဤသမီးမတ်ကြော့မူကေတွေ့ဦးအောင်စိုးမင်းတော်ယင်ထွေးတို့ဤသမီးမတ်ဆွေဆွေမာ ဦးဇော်ထွန်းဒေါ်ခေဆန်းဝင်းတို့ဤသမီးမတ်တုံတုံထွန်းဦးတင်အောင်မို့ဒေါ်မြင့်မြင့်မာတို့ဤသမီးမတ်ကျယ်စင်လင်းလက်ဦးထွန်းလိုက်ဒေါ်ဆန်းမြင့်နိုင်တို့ဤသမီးမတ်မေဖုံးဆက်ဦးတန်းစောဦးဒေါ်တည်တည်ထွန်းတို့ဤသမီးမတ်မေဦးစောဦးသိန်းစောဒေါ်တရာထွန်းတို့ဤသမီးမတ်ခင်ယူရကျော်ဦးကိုကိုလက်ဒေါ်ညိုညိုခိုင်တို့ဤသမီးမတ်နေရွှေကြီး ဦးခင်သောဒေါ်ဆဆန်းနိုင်တို့ဤသမီးမတ်မီမီသောဦးတင်သောမျိုးဒေါ်ချွတ်ချွတ်ဝင်းတို့ဤသမီးမတ်ချမ်းပြပြေစံဦးကြော်ကြော်လွင်ဒေါ်ချက်သဲတို့ဤသမီးမတ်ရွှေရမင်းသူဦးတန်းစိုးဒေါ်စိုးစိုးတို့ဤသမီးမတ်နေဝေလိုက်ဦးအေးလွင်ဒေါ်စိန်လုံထေးတို့ဤသမီးမတ်ဝင်းနေသစဉ် မဝင်နေမဝင်နေတဲ့ဇင်လိုပဲဖြစ်ပါတယ်ရှင်မြမရွေးရမြင်းမှုအစိုးအကအရေးကြီးတဲ့ဘွဲဝင်တမင်းငယ်လေးများသည့်ကဗျာလုတ်ကနေကျင်းလက်ရွေးရအခပြိုင်ပွဲတို့တွင်ခရိုင်အစဉ်နှင့်တိုင်းဒေသချင်းစင်းတို့ကိုကြော်ဖြတ်ကနိုင်ငံတော်အစဉ်သို့ဝင်ရောက်ရှိခဲ့ကြပြီဖြစ်ပြီးကျင်းလက်ရွေးရအခတွင်နိုင်ငံတော်အစဉ်ကွန်ပျူတာစိတ်အားရရှိခဲ့ပါတယ်ရှင် ထို့ကြောင့်အဆိုပါသတင်းငယ်လေးအားလုံးကို IBEC ကြားလိုက်ကြီးမှာဝမ်းမြောက်ကိုယူစွာဖြင့်ကွန်ပျူတာစုစည်းတိုင်များချင်းငယ်ခြင်းပဲဖြစ်ပါတယ်ရှင်၎င်းနောက်ယနေ့တွင်စတင်ထောက်လိုက်သော IBEC newsletterမှလည်းတည်တခြင်းများဖြင့်တိကျပြပြေခဲ့ပြီး IBEC ပေးခဲ့အဖွဲ့မှလည်းပူးပေါင်းပါဝင်ပြပြေခဲ့ပါတယ်ရှင်
IBC Music Bandy စာပေဂီတအနုပညာကဏ္ဍ၏အခမ်းကဏ္ဍရတစ်ခုဖြစ်ပြီးကျောင်းတိုက်ပိုင်းကျောင်းတိုက်ပိုင်းဂီတဒုတိယများဖြင့်တိကျပြပေခဲ့ခြင်းပဲဖြစ်ပါရဲ့ရှင်။ယခုပညာသင်နှစ်တွင်ဤစီကျောင်းတိုက်ကြီး၌တက်ရောက်ပညာသင်ရခဲ့သောကျောင်းသားကျောင်းသူစုစုပေါင်း 6,300 ကျော်ရှိပြီးပထမနှစ်ဝက်စာပေဝက်အားအောက်တိုဘာလ23ရက်နေ့တွင်ကျင်းပပြုစည်းခဲ့ခြင်းပဲဖြစ်ပါရဲ့ရှင်။တို့ဖြစ်ပါ၍ပရမနိဝေသမပီတရင်ချောကာလအားလိုက်ရက်ကိုကျော်ဖြတ်တာရှင်နေတွင်ဒုတိယနိဝေပညာသင်ကာလအားပြန်လည်စတင်ခဲ့ပြီဖြစ်ပါရဲ့ရှင်။ယခုပညာသင်ကာလသည်စာအုပ်လူတို့ရောက်ရှိလာပြီဖြစ်ပါသဖြင့်ကျောင်းတက်ချိန်များအဖြစ်နက်နက်၈နာရီမှနေ့လယ်၁၂နာရီအားကျောင်းသားကျောင်းသူများအားတယောက်ကျရမည်ဖြစ်ပြီးမိုးလ၁၂နာရီမိနစ်30မှညနေ၄နာရီမိနစ်30အထိရှင်သာမဏေနှင့်တိလရှင်များအားတရားတင်ကြရမည်ဖြစ်သောကျင့်ကြံအပ်ပါရရှင်။တို့ဖြစ်ပါ၍ယနေ့နိုဝင်ဘာလ3ရက်နေ့မှစတင်၍ IBEC အပြည့်ပြည့်ဆိုင်ရာဘုရားဘာသာပညာရေးစင်တာကြားတိုက်ကြည့်၏ဒုတိယနေ့ဝယ်ပညာသင်ကာလစတင်လိုက်ပြီဖြစ်သောတရင်ကောင်းပါအားလိုက်ပါရရှင်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ဉာဏ်မှခြင်းနှင့်ပြည့်စုံပါစေလို့ IBEC ဗိုက်တော်သမားကြီးကိုစားကျမစုတတိပါကဆုမကောင်းပါလိုက်ပါရရှင်။အားလုံးကိုကျေးဇူးတင်ပါရရှင်။